我跟着十年呢，那种那十年过呢，有没有？谁能给你懂得吃的？伢给买点什么啥的嘛？所以今年嘛，伢家里一家家的，然后呢，不得比哟。那你看，今年你嘞，生了哪一年什么瘟疫？第二年呢，人家瘟疫瘟疫，晓得。但你不得比巴黎太平嘞，瘟疫啊，当时苏金呢对什么？信啦，对社会美好来表达。万一来要钱哈，他妈的超贵，多万一超贵，那个一超贵，别拿来的啦。那这个明年这个一别的马拉古奥林队潘西天天都呢，天天呢说的给啥样的呢？不得了，就那路，所以你懂得这嘛？别怕的，怕的别多的，不都得灭脱的。这种巴黎皮革的，哎，大瑞哥，懂得水泥嘛？皮皮的，钢筋啊咯，万一呢，当三书记呢，对手拉出来，钢筋里面就能比来比啊些。大瑞们真的，大瑞弟子里面们懂得看嘛，喏，没点啥看嘛，就喏，现在个一多兰伊的妈妈，多兰伊奥维，啊，千里瑞哥懂得点啥比啊些，顶里都年轻。明年当大那土地的交流嘛，明年有当大有那土地有东古楼嘛，是高是也欧洲一样的啊，楼嘛没需要，啊，高楼出比多加八米。今年明年当大，门里多给批的水南大，啊 ，sorry， 南一大，南一大多给股多给个。是公司，但是看不太差的，是讲的是看，是看收瓜对多一对，第第三样，比如讲为这边个，是看我偏西偏西来吧的。哎，南面当业，南面当的啥物事？不是这个，出来的路子呢？那送的里面也低啊。所以话，明年当到那头伊马来面试，就那表达味道，你要思路，表味道脑白嘛。南市里呢，现在在那个，就那 video 里面，酷酷精的啦，没得不。人家到那那头一，你要是路标兵嘛，阿龙脱皮脱袜的不，啥了哇？啊，在那要得对呢，比如讲我一得到的，酸酸的嘛，带开幕，高腰标幕，身宽啊，面容昂直的呢，但是都是身来目的长，身高是也，我就也人家也三多米。是一三亚高危物理，爸妈们上月奶都包，人家当大那土鸡都有，马来也变是一位见到了不？哎，你看你没你那个土味啦，啊，包括门内个汤汤拉出来个，被搞不嘛，生了记录下来。那如果自己哎不过闹钱，不过闹钱嘛，你也摆明嘛，也物理，也过欧洲一物理，都要落进入。有没有表家打破人家？这真悲哀的。报考，你看人报考，闽南的大家屋里面嘛，撇巴的。不过大家一块欧洲一亩，一亩收的是在当地的，对，山的木材、皮子啊，等啥子也撇皮。啊，那一台么大人哦，够准，够注意口腔的，我晓得的。一开闽南话机呢，一开。一开皮呢，瓜单位加那个，今年里没有也是多。多多的十多个，怕十多哈。但那以后得的他个，这个起码他得一千年呢。十多个有钱的有看你的那边，但是有的隔壁，一开那种伊为么老好呢？哎呀，个把是哪样是他单的安慰的那边。透露，瓜我带娘一看皮呢，瓜牛呢，一要你带我带娘什么系列？多给水南大，多给水南大给嘛啊！六月里十七日干的，李子军我偏偏谈了十三五里弄的吧？都讲你烂是吧？都嘛阿妈有心。哎，路里蛮多呢，我不路你那边买有些些，瓜瓜呢，为哪嘞？路眼蛮怎么样？
တင်းတင်းကြပ်ကြပ်စစ်ဆေးမှုတွေလုပ်ပြီးအေအော်ဒီတိုင်းတိုင်းလုံးဟာအေအော်ဒီတိုင်းလုံးကစစ်ခွေးအပေါင်းနဲ့စစ်ခွေးတောက်တိုင်အပေါင်းပါအရကတတော်အေအေနဲ့ PDF တွေအေအော်ဒီတိုင်းတွေကိုဝင်ရောက်စိတ်ဝင်ထိုးပေါက်လှုပ်ရှားတော့မယ်ဆိုတဲ့သတင်းကြောင့်အတော်ကြောက်နေကြရှာမကြောက်လို့မရဘူးငါတို့မှပျောက်နေတယ်ကွာဒါကတော့ဒီကနေ့ရဲ့ထူးခြားတဲ့တော်လိုင်းကြီးဆိုင် highlight တင်များဖြစ်ပါဒီသုံးသက်ချက်ကိုဒီဒီအရင်နဲ့ပတ်သက်ပြီးသုံးသက်ချက်ကိုကြည့်ရင်တော့ညဉ့်ညံ့တော့တာနဖိုးကြီးပြင်စီမလိုက်ဒီတခွေလုံးမန္တလေးအပေါ်တက်သွားရင်မန္တလေးတရားဦးအောင်ဆင်းလာရင်မိတိလာတာစီပြောဝဲရမဲသိန်းတက်ကုန်းနေပြီရောနေမြေဆိုင်ရာထိန်ချုပ်မှုအညွန့်ပြညီပုံကိုကြည့်လိုက်ပါတော့မဟုတ်ကူခဲခောက်ကြည့်လိုက်ဗျာနောက်တစ်ချက်ကလက်ရှိလာရှိုးမှာအခွင့်မကောက်ဘူးလောလောဆယ်အခွင့်မကောက်သေးဘူးတပ်သားတွေမစုဆောင်ဘူးနိုင်ငံသစ်ခွဲမထောင်ဘူးပြည်တော်စုကိုအတူတီဆောက်မယ်ဆိုရယ် MNDA ရဲ့ထုတ်ပြန်ချက်နဲ့ပြည်သူလူထုကိုပြန်လဲဖိတ်ခေါ်ရမှုကြောင့်စစ်တပ်ကစီကားနေတဲ့လာရှိုးမြို့ကြီးလာရှိုးမြို့မှာအင်တာနက်တွေလာရှိုးမြို့မှာအင်တာနက်တွေမကြခင်တမျိုးလုံးရရှိတော့မယ်ဆိုတဲ့အကြောင်း MND တက်တော်ဟာလာချိုးတက်ခွေမှာအင်တာနက်ဂျိုးအင်တာနက်တွေလိုက်လံတက်ဆင်ပေးနေတယ်ဆိုတဲ့အကြောင်းလေးပြောရင်လာရှိုးသူလာချိုးသားတွေအိမ်ပြန်လို့ရပြီရန်ကုန်မှာတော့အင်တာနက်ကမကောင်းသေးပါဘူးအဲ့တော့ရန်ကုန်ကအင်တာနက်မကောင်းတဲ့သူလာရှိုးပြောင်းနေလို့ရပါတယ်ဒါကျွန်တော်တိုင်းစကားဆိုတော့လာရှိုးနောင်ချိုးလာချိုးကရတော့ရမကနောင်ချိုးကလည်းရတော့ဖြစ်နေပြီးသားအဲ့တော့အဲ့ဒီမှာရှိတဲ့ပြည်ဦးလွင်ကိစ္စမနေ့ကတော့ဗန့်ပွေးတကြော16မိုင်မှာအတန်နေကြပါတယ်။ဘာတန်နေလဲဆိုတာစုံစမ်းကြည့်ပါ။အဲ့ဒီဗန့်ပွေးဝတ်ဝင်တကြောမှာရှိတယ်ဒီဘက်ဗန့်ပွေးဝတ်ဝင်နာဝင်လာပြီဆိုတာနဲ့အယုတ်ကြီးသုံးယုတ်တူရင်နောက်တစ်ခုကပါလေ။ဇီးပင်ကြီးတန်တန်းကြောင်ဘဟုမိသက်တန်တန်းကြောင်ရဲတန်တန်းကြောင်တွေကျွန်တော်တို့မသိဘူးမထင်တော့ဧကတတော်တွေအဲ့တော့ပြည်ဦးတွေကိုတိမ့်မရရလို့ပြောတာပြီးသားပါတိမ့်ပါလိမ့်မယ်ခဏဆောင်တိုင်မင်းကြီးဟန်ချက်ညီနဲ့ပြည်ဦးတွေကိုပြမန္တလေးကိုပပတ်လေစိတ်ချေပြုတည်ရပါလေမူဆယ်ကိုထိုးဖို့လည်းရှိနေပါလေမူဆယ်ကိုထိုးနေပြီဆိုတော့တချို့တီးခြားတဲ့တိုင်းကျွန်တော်တီးပြုလို့မရဘူးမပြောတော့ဆိုတော့မန္တလေးကစအထပ်ပိုင်းကတော့ပြည်တယ်ဒီဘက်တော့ချမ်းလေးပေါ့အခုကျွန်တော်နဖိုးကြီးမြင်းကြံတောက်တာတကြောဟိုဘက်ကမြောင်ဟိုဘက်ကမြောင်မကွေးပေါ့မကွေးမြောင်ပခုတ်ဒီဘက်မှာကြောက်ပတော့ဒီဘက်ဆင်းလိုက်ကြောက်ပတော့ချော့နော်ဒီဘက်မှာမိုးပြဲဖဲ့ကုန်အဲဆိုတော့ကြံနေတဲ့နေရာဘယ်နေရာလဲဆိုတော့ကျွန်တော်တို့ရန်ကုန်တိုင်းပဲခူးတိုင်းအေရဝတီတိုင်းကရင်ပြည်နယ်တနင်္လာရီတိုင်းမွန်ပြည်နယ်တလောင်လေးတွေပဲရှိပါတော့တယ်။ကျန်တဲ့နေရာတွေမှာတော့ပြည်သူကာဝေးတတ်တော်တွေနဲ့တိုင်းသားဧရာဝတီတပ်တွေရဲ့ထိမ့်ချုံလွှမ်းမိုးသိမ့်ပတ်ဆုံးမှုမှုရရှိနေတဲ့လောက်ဖြစ်နေပါပြီ။ဒါကတော်လိုင်းရဲ့အခြေအနေ89မြို့သိမ့်ပတ်ထောက်တယ်။ကဲဆိုတော့ကျွန်တော်ငွေကြီးနဲ့တော်ဆက်စုမိနေတွေ့မလားဝိုင်းချောက်လုံးတန်းနဲ့တွေ့မလားဆိုတဲ့အခြေအနေတွေကိုမူတည်ပြီးတော့ဆွေနေကြီးမနေ့ကအေးအေးပြတ်ကြတဲ့မအလောက်ကိုအောင်လင်းတွေ့ဖန်းတဲ့ကိစ္စရဲ့အပေါ်မှာလှုပ်ခတ်မှုတွေဖြစ်ပေါ်လာတဲ့အခြေအနေတွေကိုကျွန်တော်သုံးသပ်ဖြစ်ပါတယ်။နံပါတ်1ကတော့ကျွန်တော်တို့ CDM ဘူကြီးကပိန်စင်ရောဘူကြီးစင်ရောဘူကြီးစင်ရောတင်လိုက်တဲ့သတင်းနဲ့ပတ်သက်ပြီးတော့မင်းညကတညာလုံးဒီပါလောက်ခတ်သွားတယ်လို့သိရပါတယ်။နေပြီးတော့စေယုံမှလည်းခရယာတန်းညံစီသွားတယ်လို့သိရပါတယ်။အဲ့တော့ဘိုးကြီးစင်ရောတရင်ဟာဒီကနေ့ဒီအချိန်ထိမားတယ်မှန်တယ်လုံးဝအတီးပြုတ်လို့မရသေးတယ်လို့တဖက်မှာလည်းဝန်ကြီးနဲ့မင်းအွန်လိုင်းနဲ့ထွက်တွေ့တယ်ဆိုတဲ့တရင်ကိုလည်းဝန်ကြီးမဟုတ်သေးဘူး sorry တရုတ်နိုင်ငံသားတရုတ်တန်အမတ်အစ်စ်နဲ့တွေ့တယ်ဆိုတဲ့တရင်ကိုလည်း MRTV ကနေညမတန်ဒီကို MRTV ကထုတ်ပြန်တာကိုတွေ့ရအဲ့တော့မင်းအောင်လိုင်းကိုအောင်လင်းတွေကအာနာသိမ့်နိုင်ခြင်းမရှိဘူးဆိုတဲ့ဟာတော့ပုံမို့ခိုင်မာလာပါတယ်မင်းအောင်လိုင်းကလက်ရှိအနေဖြင့်အောင်လင်းတွေကအာနာသိမ့်နိုင်စွမ်းရှိတဲ့အခြေအနေမဟုတ်ဘူးဆိုတဲ့အကြောင်းကတော့
ခိုင်မာသွားလို့တစ်ဖက်မှာဘာတွေဖြစ်လဲဆိုတော့ဘာကြောင့်ဒီသတင်းထွက်လာလာလဲဆိုတဲ့အချက်ကိုကျွန်တော်တို့စဉ်းစားကြည့်အောင်ဘိုးကြီးဆင်ကတော့ CDN ဘိုးကြီးဖြစ်တဲ့အတွက်တက်တွင်းကသတင်းတွေကိုဖဲသီးတွေပေးပို့မှုနဲ့ဒီလိုလူတို့ကိုပြန်လည်တင်ပြအရှင်ခဏတွေ့ရပါတယ်အဲ့တော့ဘိုးကြီးဆင်ရဲ့စည်ရေးဆိုင်ရာသတင်းချက်လက်တွေဟာမှန်ကန်မှုတွေများသလိုတက်တွင်းမှာတော်တော်ချင်းချောက်နိုင်စွမ်းရှိတာတွေ့ရပါတယ်နောက်တစ်ခုကစစ်တပ်ကထွက်လာတဲ့စစ်တပ်အကြောင်းသိတဲ့အခါကျတော့သူရဲ့တင်ပြပုံတွေဟာပြည်သူလူထုကိုတော်လှန်ခွန်အားဖြစ်တယ်လို့တပတ်မှာစစ်တပ်တွင်ရိုက်ခတ်မှုတွေတော်တော်များလာတဲ့အတွက်ဘိုးကြီးစင်ရောကိုရိုက်ချိုးနိုင်ဖို့ image ကိုဖျက်နိုင်ဖို့အယုံကြည်မဲ့အောင်ကျွန်တော်ထင်တယ်စစ်တပ်ရဲ့သဘောတဘာဝအရစစ်သား PP အမောင်တွေကမိကြီးပြစ်ပြီးပြစ်မှတ်ရှာလိုက်တယ်လို့ကျွန်တော်ယူဆလို့ရပါတယ်ဒါတချို့တော်တော်များများသိပါဆိုတော့ဒီလိုကောလာဟာလာမျိုးတွေပေါ့မြောက်မိုင်းကိုဖမ်းတယ်တက်သွင်းအချင်းချင်းပြန်ပစ်တယ်ဆိုတော့ကောလာဟာလာမျိုးတွေကိုစစ်တပ်ဟာ1962ထဲကကြီးကြီးမားမားတုံ့ပြန်ခဲ့တာပါအနည်းဆက်ဆုံးဆိုရင်ဗိုလ်ချုပ်အောင်ဆန်း sorry ဦးတန်းချွေကြီးတည်သွားပြီလို့ဒါအလုံးလည်းသိမှာပါအတော်ဆန်းသူကြီးကိုပြန်လို့ပေးလိုက်ပြီလို့ပြန်လို့ပေးတယ်လို့ဒီလိုသတင်းမျိုးတွေကောလာဟာလာတွေတက်ပြီးအချင်းချင်းပြန်ပစ်ကုန်ပြီလို့နောက်ဆုံးဆိုမင်းအောင်လိုင်းကိုအောင်လင်းတစ်ကဖမ်းတယ်ဆိုတော့ဆိုင်ဝါးရီစစ်တပ်ဟာစနစ်တကျလုပ်တာနှစ်ပေါင်းမြောက်များစွာရှိနေပါဒါကိုလည်းသိတဲ့လူတွေကတန်ငနေသိတဲ့အတွက်ချက်ချင်းတုံ့ပြန်မှုတွေရှိပါတယ်အောင်လင်းတွေးဆိုတာမင်းအောင်လိုင်းရဲ့ကျွန်တော်တို့ဆိုတာပြောပါတယ်အောင်လင်းတွေးဆိုတာမင်းအောင်လိုင်းရဲ့ငယ်နိုင်ပါဘရာဇီးထွက်ပြေးဖို့အကြောင်းပြတာပဲဖြစ်မယ်အာနာသိမ့်နေဆိုတာမဖြစ်နိုင်ဘူးဆိုတာကျွန်တော်တို့ပြောပါတယ်တကယ်သိရင်လည်းကျွန်တော်တို့အချင်းချင်းပြန်ကြိုက်တဲ့ဘွဲဟာဟင်တာကိုတော့ဟင်တာကိုတော့ဆက်ကတော့ပျော်စရာပါပဲအဲ့တော့ခုနကစကားပြန်ဆက်ပါနော်ကောလာဟာလာတွေကိုစိုက်ဝါတွေကိုဘယ်လိုထုတ်လို့လေးရှိလဲဆိုတော့ကျွန်တော်ခုနကပြောသူအမောင်တွေကနေမိကြီးပြစ်ပြီးပြစ်မှတ်ရှာတဲ့အလေးအထားကိုစစ်တပ်ကအမြဲတမ်းလုပ်လို့ရှိပါဒါစစ်တပ်ဒီလိုလုပ်ခြင်းအပြင်နံပါတ်1ကျွန်တော်တို့လူတွေရဲ့စိတ်တွေထွေပြားသွားစေပါတယ်အာယုံတွေကြောင်းသွားနမနေသူ့လူတွေထဲမှာမူတည်ပြန်ရစေတဲ့အချက်တွေပါပါတယ်။နံပါတ်၃လူတို့ရဲ့တုံ့ပြန်မှုနဲ့တက်ထဲကတုံ့ပြန်မှုတွေကိုဂရုတစိုက်ကောက်သိန်းကောက်ပြီးမှတ်တမ်းတင်တာမျိုးတိုက်ထွာတဲ့အချက်လို့ကျွန်တော်တို့သုံးသပ်ရပါတယ်။အဲ့တော့မနေ့ကဖြစ်တဲ့အချက်ထဲမှာတော့ကျွန်တော်ထင်တဲ့အစင်းရင်ထောက်လန်းရေးတက်ကြီးတစ်ခုရဲ့အဓိကဥတည်ဆောင်ရွက်မှုကိုကျွန်တော်တို့သိရှိရပါတယ်။အဲ့လိုဆောင်ရွက်လိုက်တဲ့အချိန်မှာမနေ့ကအချက်6ခုလောက်ကျွန်တော်တို့တုံ့တက်တွေးရှိတယ်လို့ဆိုထားပါပြီ။အဲ့ဒီမှာပထမတော့ခုနကျွန်တော်အစောဦးဆုံးကပြပြတဲ့ဘိုးကြီးစင်ရောရဲ့ပို့တွေကစေရေးဆိုင်ရာပို့တွေဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့သားနိုင်ငံရေးသမားတွေသူ့လောက်ပြပြဆိုတော့မပြောနိုင်ဘူးမရေးနိုင်။သူ့ရဲ့ပို့တွေစတူပြန်ပြီးတော့ကိုကားရတာတွေသူရဲ့သတင်းတုံ့ပြန်မှုတွေစောင့်မျှော်ဖတ်ရှုရတာကျွန်တော်တို့တော့လုပ်ပါမယ်။ဒါကြောင့်မို့သူရဲ့သူလူလူသူ့ကိုလူလူကယုံကြည်လာမှုနဲ့တက်တွဲမှာသူရဲ့ထွန်းမိုးနိုင်မှုတွေရှော့ချတဲ့ရိုက်ချိုးဖို့အတွက်ဒီကိစ္စကိုစောင့်ရွက်တယ်နံပါတ်1ဘိုးစင်ရော်စီရီယံဘိုးကြီးစင်ရော်ကိုရိုက်ချိုးလိုက်ရိုက်ချိုးဖို့အယုံကြည်မဲ့သွားစေမှုဖန်တီးတဲ့စောင့်ရွက်ချက်တစ်ခုလို့ကျွန်တော်တို့မြင်လို့ရပါမယ်။နောက်တစ်ခုကလက်ရှိမြန်မာနိုင်ငံအနှံပြားမှာရန်ကုန်မန္တလေးအစရှိတဲ့မြို့ပြတွေမှာပိုဆိုးတယ်။ဆက်3စီတွေလုံးဝပြက်လက်နေတဲ့လောက်ဖြစ်ပြီးတော့ရန်ကုန်မှာဆိုစိုင်းတွေတော်တော်များများပိတ်ထားတယ်ဆက်3စီတွေမရဘူး။ဒီဆက်3စီပြက်လက်တဲ့တည်င်းကိုဖုံးကွယ်ပြီးသားဖြစ်ပါတယ်။နောက်တစ်ချက်ကတော့ဒေါက်ဆန်းစုကြည်နဲ့ဝန်ကြီးတွေ့ဆုံမယ်။မင်းအောင်မိုက်ကပေးတွေ့မယ်ဆိုတဲ့တည်င်းကိုလူလူကြားထဲမပြက်အောင်တိတ်တော့လှုပ်လိုက်နိုင်တာတွေ့ရပါတယ်။ဘာလို့လဲဆိုတော့တရုတ်နိုင်ငံကြားတရုတ်ပြည်ရဲ့သဘောထားထဲမှာတောင်ဆန်းစုကြည်နဲ့တွဲဆုံမှုအချင်းကြီးကကတောင်းဆိုတာရှိတယ်။အန်တနီပါတီကိုမဖြတ်သိမ်းဖို့ပြောတာရှိတယ်။နောက်ဆုံးမှာတော့မင်းအောင်လိုင်ကိုလူလဲဖို့ပြောတာတိရှိနေတဲ့အတွက်အဓိကဆုံးအချက်ဖြစ်တဲ့တောင်ဆန်းစုကြည်နဲ့ဝန်ကြီးနဲ့မတွဲဆုံဖို့တွဲဆုံတဲ့တည်င်းမပေါ်လာဖို့ဖုံးဖိရလို့ကျွန်တော်ယူဆထားပါတယ်။နောက်တစ်ခုကနိုင်ငံသားငွေစည်းအမေရိကန်ဒေါ်လာကို9000ထိဖြစ်သွားပြီးတော့မောင်းဝေကျပ်9000ထိဖြစ်သွားပြီးတော့ခိုင်ဘတ်ငွေ
တပတ်ကိုကြက်200ပြီးဖြစ်ပြီးတရုတ်ယွင်ဝင်တရားကိုပမာဝင်8,000-9,000 ထိဖြစ်နေတဲ့အခြေအနေကိုအဲ့တည်ရင်အဲ့အခြေအနေကိုအာရုံလွှဲပစ်တာလို့ကျွန်တော်တို့ပြောလို့ရပါတယ်နောက်တစ်ခုကစစ်ရှုံးနေတဲ့ဖက်စစ်တပ်ကိုအာရုံလွှဲပေးတာဖြစ်တယ်လို့ယူဆလို့ရပြီစစ်တပ်ထဲကကြောက်ရွံ့စိတ်ဝင်နေတဲ့စကားရီယာယီစိတ်တကြတာယာယီအကာအကွယ်ဖြစ်စေတဲ့အချက်မျိုးတွေလေမနေ့ကအချိန်ပါဝင်နေပါနောက်ဆုံးချက်ကတော့အင်မတန်အရေးကြီးပါတယ်ဆိုဝင်ဒူးချုပ်ဆိုဝင်ဆိုတဲ့လက်ပတ်ချောင်းမိမဟာတဲ့အမေရိကန်ဒေါ်လာ30,000,000,000လောက်မှပြီး UAE နိုင်ငံကိုထွက်သွားတဲ့တည်းလုံးဝပြတ်သွားတာဟုတ်ပြီမနေ့ကမားလာကိုအောင်လေးတွေဖမ်းတယ်ဆိုတဲ့သတင်းရဲ့ဖြစ်ပေါ်လာတဲ့ရိုက်ခတ်မှုတွေကိုကျွန်တော်လူကြီးမျိုးတန်သုံးသပ်ပြဖြစ်ပါနောက်တစ်ချက်ကကျွန်တော်လက်ရှိဒေတာတွင်အာရှအဓိကတော့အာရှအခြေအနေအရှင်းတောင်အာရှအခြေအနေ geopolitics ဆိုတဲ့ပြည်ဝင်နိုင်ငံကြီးနဲ့ဒေတာတွင်နိုင်ငံတွေရဲ့အခြေအနေကိုကြည့်ကြပါဆိုရင်ဂျပန်နိုင်ငံဝန်ကြီးချုပ်နှုတ်ထွက်သွားပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံဝန်ကြီးချုပ်ထွက်ပြေးရပါတယ်။ထိုင်းနိုင်ငံဝန်ကြီးချုပ်ကိုဒီနေ့ရွေးကောက်ပွဲခုံရုံးကနေပြီးအပြစ်ရှိတယ်လို့သုံးဖြတ်ပြီးတော့ရက်ရာလူကရက်တန့်လိုက်ပါတယ်။လူလူရွေးကောက်တင်မြောက်ထားတဲ့ဟိုမဲအများဆုံးဖြစ်တဲ့ပါတီကြီးတစ်ခုလည်းဒီအပိုင်းမှာထိုင်းနိုင်ငံဖျက်သိမ်းလိုက်ပါ။အဲ့လိုတွေနဲ့အတူဗမာပြည်ကမင်းအောင်နိုင်ကိုအောင်လင်းတွေးဖမ်းတယ်ဆိုတဲ့ရိုက်ခတ်မှုပြစ်ထည့်လိုက်တဲ့အခြေအနေမျိုးတွေ့ရဆိုတော့အာရှဒီအရှိတောင်အာရှရဲ့အခြေအနေဟာအင်မတန်လောက်ခါရမ်းနေတာမျိုးတွေ့တဲ့အတွက်တရုတ်ဟာဒီအမှုထိမ့်ဖို့စူးစမ်းပါလိမ့်မယ်။ဒါတွေနဲ့ပတ်သက်ပြီးနောက်ရက်မှာကျွန်တော်အကျေတဝိပြောမှာဖြစ်ပါတယ်။ဒီနေ့တော့ဒေတာတွေနဲ့ကျွန်တော်အရှိတောင်အာရှနဲ့ဒီအာရှနိုင်ငံတွေရဲ့အခြေအနေမှာဂျပန်ကိုတော့ကျွန်တော်ခဏဖယ်ထားပြီးတော့လက်ရှိထိုင်းနိုင်ငံမြန်မာနိုင်ငံဘင်္ဂလားရှိနိုင်ငံတို့ရဲ့အခြေအနေတွေဟာအင်မတန်ကိုရမ်းခါလျက်ရှိတဲ့အတွက်ဘင်္ဂလားဒေ့ရှ်မှာဆိုရင်တရုတ်ရဲ့ပိုလန်မှာစီမံကိန်းဗမာပြည်မှာဆိုလည်းတရုတ်ရဲ့ပိုလန်မှာစီမံကိန်းအချိုးစည်းဝါအမြောင်များရှိတယ်ဘင်္ဂလားဒေ့ရှ်မှာဆိုလည်းတရုတ်ချင်းဝင်အမြောင်များရှိတယ်ဗမာပြည်မှာဆိုလည်းတရုတ်ရင်းနှီးမြှုပ်နှံမှုနဲ့ချင်းဝင်အမြောင်များရှိတယ်အရှင်းတော်အာရှနိုင်ငံထဲမှာမှဒီတရုတ်ရဲ့အသုံးတော်ခံဖြစ်လို့ဖို့စီမံထားတဲ့နိုင်ငံနိုင်ငံအင်မတန်ကပြောင်းကပြန်လှုပ်ခတ်နေလို့တရုတ်ကဒီပေါ်လစီကိုထိမှုပြင်ဆင်ပါလိမ့်မယ်လို့ပဲကျွန်တော်တုံ့တက်လို့ပါတယ်သူတို့ဒီနိုင်ငံလုံးကိုတင်ငြိမ်အေဂျင်စီသူတို့အကျိုးစီးပွားတွေမတိကပ်ရေးကိုဥတီတဲ့ဝန်ကြီးခီးစင်ကအဲ့ဒါဖြစ်နေတယ်အဲ့တော့ဟုတ်ပြီအဲ့ဒါဆိုရင်မဖြစ်မနေဝန်ကြီးဟာတော်ဆန်းစုကြည်နဲ့တွေ့ခွင့်ရဖို့စူးစမ်းပါလိမ့်မယ်အခက်မသိတွေ့တော့တွေ့သွားနိုင်နေရရှိပါတွေ့ပြီးတော့အဓိကမြန်မာနိုင်ငံကိုတည်ငြိမ်ရေးအတွက်ပြန်လဲအခြေကြရေးအရင်ကာလတွေကိုတည်ငြိမ်ပြီးသူတို့အကျိုးစီးပွားတွေကောင်းကောင်းမွန်မွန်လုပ်လို့ရရင်သူတို့အကျိုးစီးပွားကာကွယ်ရေးသူတို့ရင်းနှီးမြှုပ်နှံမှုတွေမထိခိုက်ရေးဒါတွေကိုအခြေပြုတဲ့ခရီးစဉ်လိုပဲကျွန်တော်ကပြောလို့ပြီးတော့တည်ဝင်သတင်းထုတ်ပြန်ချက်အရတော့တန်းရွှေနဲ့တွေ့မယ်လို့ကျွန်တော်သိရပါတယ်ချောင်းလုံးတန်းကိုလုံချိုကြီးတင်းကျက်တာဒါကြောင့်လို့ပြောပါအဲ့တော့တန်းရွှေကတန်းရွှေကိုတွေ့ပြီးဝန်ကြီးကမင်းအောင်လိုက်နားချမလားဆိုတဲ့ကိစ္စကိုကျွန်တော်တို့ဆက်ဆောင်ကြည့်ရဖြစ်ပါတယ်ဒါကြောင့်မို့ဒီကနေ့အချိန်ကြီးအရရကိုချုပ်လိုက်ရင်တော့စည်ရင်းမျက်နှာစာနိုင်ငံရေးမျက်နှာစာနှစ်ခုလုံးဟာအချိုးကျွန်တော်တိုင်းပြည်ရဲ့အချိုးအွေကာလာကြီးတစ်ခုကိုရောက်ရှိနေပါတယ်အင်မတန်တတိမပြတ်ဆက်ဆံပါအာလုံးချင်းတုံးသက်ချက်မှာတော့မင်းအောင်လိုက်စစ်ရှုံးဖို့ရာဂိုင်တော့80အတိအကျဖြစ်ချောင်းခေါ်ကိန်းထုတ်လို့ပါလေစစ်ရှုံးဖို့လက်မခံရင်ထွက်လန်းပြင်ပါမယ်ဒါပါပဲအဲ့တော့ကျွန်တော်တို့အားစိုက်ခဲ့တဲ့ကျွန်တော်တို့တီဆောက်ခဲ့တဲ့ကျွန်တော်တို့ဖျက်တမ်းခဲ့တဲ့ခရီးချင်းတွေခွန်အားတွေရဲ့အသီးပွင့်ဆိုတဲ့တော်လန်ကြီးရဲ့အောင်ပွဲဟာနိုင်ငံကြီးဆိုတာကမျက်စိတမိတ်လက်တစ်ပြတ်အတွင်းမှာပြောင်းလဲနိုင်နေဖြစ်တဲ့အတွက်မနှက်ပြန်လေ
ရသွားနိုင်လေလို့ပြောကြရင်အောင်မွေးရရင်တော့လည်းဖိတ်စာအတူနိုင်တယ်ပြီးတော့ဒီတော့ပါပဲအားလုံးကိုကျေးဇူးတင်ပါတယ်